ချလသဝဒုန်ကုမောင်မအပေါင်းတို့ယင်းိဟာဝါရင်တတိယသရမတ်ရဲ့ဗုဒ္ဓဟူနေဖြစ်ပါれမေစ၀ရော့ယောက်စီတိုင်းကိုဖုရားသခင်ကောင်းကြီးပေးပါစေညီမပြူကြီးလည်းမကြမ်းမီလျံမြាញ់ချမ်း၍တရားမြတ်တော်နိုင်ငံတော်သွေးကြီးကိုစီလုံးညီညွတ်စွာဖြင့်အတူတကွာတိ싸ောင်းနိုင်ကြပါစေလို့စန္နာပြူဆုတောင်းပေးလိုက်ပါれဤကုမောင်မအပေါင်းတို့ဖုရားတရားလုတ်တည်ဖုရားတရားရှိတဲ့စသဖြင့်ဖုရားနေ တရားဆိုတဲ့စကားလုံးကိုတွဲပြီးတော့တုံတုံတက်ကြပါလေဖះနိုင်တရားခွဲခြားထားလို့မရတဲ့သဘောလေးဆောင်ပါတယ်။တရားနာရင်တရားကျင့်ရင်လည်းဖះနိုင်ပို့ပြီးတော့နီးဆက်သွားတဲ့သူတွေအများကြီးရှိသလိုဖះနိုင်နီးဆက်အောင်ကြိုးစားရင်တရားရသွားတဲ့သူတွေလည်းအများကြီးရှိပါလိမ့်မယ်လောကကြီးရယ်မတီးမြဲတဲ့သင်္ခါရတရားတွေကောကောင်းကောင်းကြီးတည်နာလေလက်ခံသွားလေထော်ရတာတီးမြဲမယ် ဖုရားတကင်ကိုပိုမိုတမောထားပြီးတော့ဖုရားနဲ့ပေါင်းဆက်ဖို့ပို့ကြိုးစားချင်လာပါလိမ့်မယ်ဖုရားတကင်ရဲ့จิตချင်းနဲ့ဖုရားတကင်ရဲ့ကုလဘေးချင်းကိုသာကောင်းကောင်းနားလည်လာပြီးတော့ဖုရားတကင်ရဲ့ကောင်းမြတ်ချင်းကိုတိရှိခံစားလာရပြီဆိုရင်လေမတီမြဲတဲ့လောကီစည်းစိမ်ယာဓုအာနာរីကိုမမဲ့မမောပဲနဲ့တရားသဘောနဲ့ငြိမ်းချမ်းစွာနေထိုင်ရှင်သန်ခြင်းကိုသာလိုချင်လာပါလိမ့်မယ်တတ်ကြောင့် ဖုရားနှင့်တရားဟာအတူတွဲဆက်နေပါ၏ယွနီဖက်ရှူရတဲ့ပရမချမ်းသာတော်မြတ်မှာတရားတော်မြတ်ဟာဘုရားသခင်ပေးထားတာဖြစ်တဲ့တွင်ထိုတရားတော်မြတ်ကိုလိုက်နာကျင့်ကျောက်ပါလိုက်နာကျင့်ကြံတော်မူများကိုဘုရားသခင်ကဉာဏ်ပညာများမှထင်ရှားစေပြီးထိုသူတွေကိုပြည့်ပြည့်စုံစေခြင်းသို့ရောက်စေမယ့်ဆီပြီးတော့ဖော်ပြထားပါ၏ယွနီဖက်ရှူရတဲ့ဧဝံဂေလိចမ်းသာမြတ်မှာလည်းပဲ ပ र्मा ကျန်းသာနဲ့ဆက်ဆက်နေပါလေ။ပြဉ္ညက်တရားကျမ်းများကိုနားထောင်ပြီးလိုက်နာကျင့်ကြံပါ့ွဲ့။တခဲစုလောကရဲသူကြွလာခြင်းကထိုပြဉ္ညက်တရားကျမ်းတွေကိုပယ်ပြစ်ဖို့လာတာမဟုတ်ဘူး။ပြီးပြည့်စုံစေခြင်းကကြွလာခြင်းဖြစ်တဲ့ကြောင့်တခဲစုမိန်ကြားထားပါရဲ့။ထိုပြဉ္ညက်တရားကျမ်းများကိုလည်းကိုယ်တိုင်ကျင့်ကြံပြီးတုံတင်မဲ့ဆိုရင်ထိုသူဟာကောင်းကင်နိုင်ငံမှာကြီးမြတ်တော်သူဖြစ်လိမ့်မယ်။ ကူရိုင်မချင်းကြံမတွင်တယ်မဆိုရင်ထသူသူဟာကောင်းငင်နိုင်ငံမှာတိမ်ငယ်သို့သူဖြီးရမယ်ဆိုပြီးတော့မိန့်ကြထတာကိုတွေ့ရပါ रे တရားချရတာတရားဟောရတာလွယ်ကူပြီးတော့လက်တွေ့ချင်းကြံရတာကခက်ခဲပါ रे ဥပမာစိတ်ရှည်လိုက်ပါခွ늘ွလိုက်ပါနားလေပေးလိုက်ပါတရားနဲ့ဖြီးပါစသဖြင့်ထသူသူတို့ယာရိပြောရတာလွယ်ကူပေမဲ့ လက်တွေ့ကျဉ်မှုခက်ခဲတဲ့ပါတွေကျွန်တော်နေ့စဉ်နေတိုင်းမပြက်ွက်အောင်ကြိုးစားပြီးတော့အောဘရာလေးတွေဝင်မြေးပေးပါတွေတရားဖို့နေတယ်ဆရာလှုပ်ပြီးတော့တုန်တင်နေတယ်ဆိုတဲ့ခံယူချက်နဲ့တော့မဟုတ်ပါဘူးကိုကိုယ်တိုင်းကထိုရာတွေကိုလိုက်ကြည့်နိုင်ရန်အတူထောက်ရှုဝင်မြေးတယ်ဆိုတဲ့ခံယူချက်နဲ့ပါနေ့စဉ်အောဘရာတင်ရခြင်းရဲ့အဓိကရည်ရွယ်ချက်ကတော့ကျွန်ုပ်ကိုယ်တိုင်းက နေ့စဉ်နေတိုင်းကျန်းသာကိုအလေးနဲ့အချိန်ပေးပြီးတော့ထောက်ရှုရသလိုဘာသာဝင်တိုးစုများကိုလည်းအကျွန်ုပ်ကဲ့သို့ထောက်ရှုခွန်အားယူစီရန်အတွက်ဖြစ်ပါလေတော်လို့တက်လို့မဟုတ်ပါဘူးနေ့စဉ်စက်ကတ်မှုတစ်ခုပြုခြင်းအတွက်ကျွန်ုပ်ရဲ့ဒီနေ့တာအချိန်လေးတွေကိုဖဲ့သုံးပြီးတော့မှစားတဝင့်အနေနဲ့ဖျားရည်နာမတော်တွေ့ပူဇော်ခြင်းများတာဖြစ်ပါလေဒါကြောင့်ချစ်တော်ညီကူမောင်နှမအပေါင်းတို့ ပိညာတရားတော်များကိုထောက်ရှူရဲဖျားသခင်နှင့်ပုံမနှိစက်နိုင်ရန်ကြိုးစားရင်လူအတော်ကြည့်သူများလည်းဆက်လက်ပြီးတော့မှတောင်းခံသွားကြပါစု